Okay, TBH Labs နေကြိုဆိုပါရစေကျွန်တော်တို့ Mi Pad 5ကို review လုပ်ပြီးသွားတဲ့အချိန်ကြတော့မှစိတ်ထဲပေါ်လာတာတခုရှိတယ်ဒီဈေးဝန်းကျင်မှာဒီလောက်ကောင်းတဲ့ tablet ကတော့မရှိနိုင်တော့ဘူးပေါ့ရှိလားအဲ့ဒါကိုဒီနေ့ဗီဒီယိုမှာကြည့်မယ်ဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့ကျော် mobile model မြန်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်ကျော် mobile model မြန်ကိုတစ်ချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းကျော် mobile model မြန်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်ဒီနေ့ဗီဒီယိုမှာ review လုပ်မဲ့ဒီ Redmi Pad ဆိုတဲ့ကောင်က Xiaomi ရဲ့ Mi Pad ထက်ဈေးက3သိန်းခွဲ2သိန်းဝန်းကျင်လောက်ပိုသက်သာတယ်ဆိုတော့9သိန်းဝန်းကျင်ပဲကြာမယ်ပေါ့နော်ဆိုတော့ဒီကောင်လေးကဘယ်လိုနေမလဲ Mi Pad 5ကိုဘယ်သူတွေကရွေးပြီးတော့ဒီ Redmi Pad ကိုဘယ်သူတွေကရွေးတင်လဲမိကုန်းလေးထုတ်စီရလေးနည်းနည်းရှိတယ်အဲ့ဒါလေးတွေကိုဖြည့်ကြည့်ရအောင်ဒီဇိုင်းပိုင်းမှာ Redmi Pad ကသူ့ဟာလေးနဲ့သူတော့မိုက်တယ်သူက Mi Pad 5နဲ့တော့တော်တော်ဆင်တယ် modern looking နဲ့ဖြစ်တယ်တခုမိုက်တာဒီကောင် Mi Pad 5မှာလိုမျိုးတောင် plastic body မဟုတ်ဘူးဒါ body တစ်ခုလုံးကို aluminum နဲ့လုပ်ထားတာလက်ရမထင်အောင်လို့ satin finish လေးလုပ်ထားတယ် aluminum uni body ကိုမှသူကတက်ရရှိတဲ့ဘေးပေါင်အပြားတွေတောင်ကျိုးမှာလှလှပပလေးတွေ white ပေးထားတာမျိုးတွေက9သိန်းဝန်းကျင်နဲ့ tablet လို့ဘယ်နည်းနဲ့မှမထင်ရအောင်9သိန်းဝန်းကျင်ဆိုတာကတော့အခုဒေါ်လာဈေးနဲ့တွက်ကြည့်တာဒေါ်လာ200တောင်မပြည့်ဘူးဒေါ်လာ200အောက် tablet တစ်လုံးမှာ aluminum uni body နဲ့တော်တော်မိုက်နေပြီဖုန်းတွေတော့အဲ့ဈေးနဲ့မရဘူးဗျာပြောရရင်သူ့ရဲ့အထူက 7.1 mm ဆိုတော့ 6.9 mm ပဲရှိတဲ့ Mi Pad 5 ထက်မတိမတာလေးတော့ပိုထူတယ်ဒါပေမဲ့465 gram ပဲလေးတဲ့အတွက် Mi Pad 5ရဲ့911 gram ဆိုတာထက်တိတိတသာပိုပေါ့ပြန်တယ်ဒါလည်းသဘောကျစရာပဲ aluminum သုံးထားတာ plastic body ကောင်တက်ပိုပေါ့တယ်ကင်မရာဘက်ကတော့လိုအပ်တာထက်ပိုထူတယ်လို့ထင်တယ်ဒီ specs နဲ့ကင်မရာထည့်ထားဖို့အတွက်ကိုဒီလောက်ကင်မရာဘက်အကြီးကြီးထည့်ထားစရာအကြောင်းကိုမရှိဘူး Mi Pad 5မှာလိုမျိုးသူက keyboard ချိတ်စရာ Poco connector တွေ pen charging လုပ်စရာနေရာတွေအဲ့ဒါတွေတော့မပါဘူးပြောမှဆိုရိုးရိုးတာမန် tablet တစ်လုံးပဲပေါ့နော် volume button တွေကိုသူကညာဘက်ချမ်းမှာထည့်ထားတယ်အောက်ထဲကိုနှိမ့်ဝင်နေတာမျိုးမဟုတ်တဲ့အတွက် Mi Pad 5တုန်းကလိုပဲ200ခတ်တာမျိုးတော့မရှိဘူး power button ကိုကျတော့သူက tablet ရဲ့အပေါ်ပါမှာပဲထည့်ထားတယ်အရှိဘက်ကိုကြည့်လိုက်မယ်ဆိုရင်သူက 5:3 ratio နဲ့ 10.61 inches ရှိတဲ့ display ကိုတွေ့ရမယ် 5:3 ratio ဖြစ်တဲ့အတွက် bezel တွေက Mi Pad 5တုန်းကထက်တော့နည်းနည်းပိုကြီးတယ်ဆိုတော့အရှိကနေကြည့်ရင်တော့ Mi Pad 5လောက်မလှဘူးပေါ့နော်ဒါပေမဲ့ဘေးပေါက်တွေကပိုကြီးသွားတဲ့အတွက်ကင်ရတာပို့ပြီးတော့အနှစ်ကျတယ် Mi Pad 5တုန်းကလိုမျိုး screen ကိုဒီလက်နဲ့ palm နဲ့တော်ထိနေတာမျိုးမဖြစ်တော့ဘူး okay ဆိုတော့ display quality ကဘယ်လိုနေထားရှိမလဲသူက LCD panel ပဲသုံးထားတာ resolution က 1200x2000 ဆိုတော့ Full HD Plus ထက်နည်းနည်းလေးပိုများတယ်လို့ပြောရမှာပေါ့နော် Mi Pad 5လောက်တော့ PPI မများဘူးဆိုလိုတာက specs အရာ Mi Pad 5လောက် sharp မဖြစ်ဘူးဒါပေမဲ့နေ့စဉ်သုံးတဲ့ဟာတွေပေါ့နော် day to day usage မှာတော့အဲ့ကောင်ကိုသတိထားမိဖို့မဖြစ်နိုင်ပါဘူးပြီးတော့သူက 90Hz ပဲသုံးထားတာ Mi Pad 5လိုမျိုး 120Hz မဟုတ်ဘူး HDR10 တွေ Dolby Vision support တွေမရဘူးဒါပေမဲ့အဲ့လိုတွေကပြောနေလို့ဒါ specs အရာကွာတယ်ထင်တာတကယ်တမ်းသုံးကြည့်တဲ့အချိန်မှာအရန်ကြီးတော့သိတာမှာမဟုတ်ဘူး screen refresh rate လောက်ကလွှဲရင်တိတ်ပြီးတော့သတိထားမိလိမ့်မယ်လို့မထင်ဘူးအခု site by site ပြထားတဲ့အတိုင်းပဲဗျာကျွန်တော်အရှိတုန်းကပြောသလိုပဲ 120Hz ကပိုကောင်းတယ်ဆိုပေမဲ့ 90Hz ကတော်တော်များများအတွက်လုံလောက်ပြီးသားဆိုတော့ကျွန်တော်တို့ကဒီ display ကဒီဈေးမှာတန်တယ် speaker ကလည်းဒီမှာ၄လုံးပါတယ်ဒါပေမဲ့အတန်ကတော့ Mi Pad 5လောက်တော့မကျဲဘူး Mi Pad 5လောက်လည်း full sounding မဖြစ်ဘူးရုပ်ရှင်ကြည့်တာ game ဆိုတာဘာညာတော့မဆိုးပါဘူးကျောင်းသမားတွေရဲ့ programming တို့ဘာလို့အခုမှစတင်မယ်ဆိုတဲ့သူတွေရဲ့ creative profession တွေအရင်မဟုတ်သေးတဲ့သင်ယူနေသေးပေါ့နော်performance အတွက်ကကြတော့သူက MediaTek ရဲ့ mid-range SoC Helio G99 ဆိုတဲ့ကောင်သုံးထားတယ်ဒီနေရာမှာကကြတော့ Mi Pad 5နဲ့တော်တော်ကြီးကိုကွာသွားပြီ G99 ကအနည်းဆုံးပြောရရင် Snapdragon 720G လောက်ပဲ performance ရှိတာဆိုတော့ Snapdragon 860လောက်နဲ့သွားရှင်လိုက်ရင်နှစ်ဆလောက်သွားကွာတာကိုတွေ့ရလိမ့်မယ် Daily Test app တချို့တွေမှာ Mi Pad 5လောက်မြန်မဖွင့်နိုင်ဘူး Gaming mind တွေမှာလည်းသူက graphic setting တွေ short ဆော့ရလိမ့်မယ် Dual Windows သုံးတာဘာညာမျိုးတော့ကတော့အဆင်ပြေပါတယ်ခင်ဗျာ multitasking အရန်လုပ်တဲ့ power user တယောက် performance ကောင်းတာကိုမှကြိုက်တယ်ပြီးတော့အဲ့ဒီ tablet နဲ့ game တွေကို setting ကောင်းကောင်းနဲ့ဆော့ကျင်တယ်ဆိုလို့ရှိရင်တော့ Mi Pad 5ကို
2 သိန်းလောက်ပို့ပေးလိုက်ရတာဒီနေ့မှာပိုတန်တယ်လို့ထင်တယ်အဲ့လိုမှမဟုတ်ဘူးစာဖတ်မယ်ရုပ်ရှင်ကြည့်မယ် web browsing မယ်လုပ်မယ် game ကိုအခုပြထားတဲ့လောက် setting တွေမှာပဲဆော့လို့အဆင်ပြေတယ်ဆိုရင် Redmi Pad ရဲ့ performance ကလည်းခေသူတော့မဟုတ်ပါဘူးဒီဈေးမှာတော့ကောင်းပါတယ်အော်ပြီးတော့အရင်ဗီဒီယိုမှာမေးထားလို့ထည့်ဖြည့်ပေးအောင်မယ် Redmi Pad မှာ gyro sensor မပါဘူးMi Pad 5မှာတော့ပါတယ်နောက်တစ်ခုက Redmi Pad မှာ stylus သုံးလို့ရတယ်လို့ပြောကြတာတွေ့ပေမဲ့ကျွန်တော်တို့မှာစမ်းစရာမရှိတော့မစမ်းတော့မှစမ်းပြတော့ကင်မရာမှာကသူ့မှာ8 megapixel selfie camera ရဲ့8 megapixel back camera ရဲ့ပါတယ် back camera တော့ထုံးစံတိုင်းပဲ note taking ဘာညာအတွက်လောက်ပဲသုံးလို့ကောင်းမယ်အခုပြထားသလောက်ပုံစံမျိုးပဲရမယ်ပေါ့နော် selfie camera ကိုဖုန်းရဲ့ဘေးပေါက်မှာထည့်ပေးထားတာတော့သဘောကျစရာပဲzoom glass တွေဘာညာတဲ့အတွက်နဲ့ဆိုလို့ရှိရင် stand နဲ့ထောင်ထားပြီးတော့ landscape mode နဲ့သုံးရတာပိုအဆင်ပြေတယ် selfie camera ရဲ့ quality ကတော့အခုပြထားတဲ့အတိုင်းပဲသူက105 degree field of view ရတဲ့အတွက်သူ့ရဲ့ camera တော်တော်လေး wide ဖြစ်တယ်အဲ့ဒါလည်းအားရစရာပဲ camera နှစ်ခုစလုံးမှာ 1080p 30 fps video ရိုက်လို့ရမယ်ဒါပေမဲ့ stabilization တော့မပါဘူးဆိုတော့ quality ကတော့တိတ်တော့မကောင်းလာပါဘူး battery life ကိုဆက်မယ်ဆိုရင်သူ့မှာပါတဲ့ဒီ 8000 mAh battery က Mi Pad 5ရဲ့ 8900 mAh battery လောက်တော့မခံတာအမှန်ပဲဒါပေမဲ့ 90Hz screen ဖြစ်နေတာရဲ့ game အရင်မဆော့ဘဲနဲ့သုံးမယ်ဆိုရင်တော့ပုံမှန်သုံးမယ်ဆိုရင်ပေါ့နော်2ရက်ကျော်လောက်ကတော့ခံနေတော့မှာပဲ standby time ကလည်း Mi Pad 5လို့မှာပဲအဆင်ပြေနေတော့မယ် 22.5 watt adapter နဲ့ဆိုရင်အားပြန်သွင်းမယ်ဆိုရင်2နာရီခွဲကျော်လောက်ကြာမယ်ဆိုတော့ Mi Pad 5နဲ့အားသွင်းချိန်ကတော့သိပ်မကွာဘူးဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဘလို့လူတွေက2သိန်းလောက်ပိုတက်တာတဲ့ Redmi Pad ကိုရွေးသင့်တယ်လေ Redmi Pad ရဲ့အားသာချက်တွေကသူက design မိုက်တယ် build quality တော်တော်ကောင်းတယ် display တို့ selfie camera တို့အဲ့ position တွေကဒီကောင်းရဲ့အားသာချက်တွေလို့ပြောရဒီဈေးနဲ့ဒီလိုမျိုး specs တွေကတော်တော်လေးတန်တယ် Mi Pad 5နဲ့ရှင်လိုက်ရင် tablet နှစ်ခုမှာအဓိကကွာသွားတာက performance ရဲ့ speaker ရဲ့ channel တွေမှာ user experience အရ2သိန်းဖို့မသိတာဘူးဗျာသိလား display ကတော့ 120Hz ကို sensitive မဖြစ်ရင်သိတာမှမဟုတ်ဘူးအရင်ဆိုတော့ခမည်းက performance အရင်ကြီးကောင်းတာကိုမလိုချင်ဘူးဒီ Poco connector နဲ့သုံးမဲ့ keyboard တွေ stylus charging တွေအဲ့ဒါတွေမလိုချင်ဘူးဆိုရင် Redmi Pad ကပိုဆင်ပြေလိမ့်မယ်စာဖတ်မယ်ရုပ်ရှင်ကြည့်မယ် zoom glass ပဲသုံးမယ်ဆိုတဲ့သူမျိုးပေါ့နော်အဲ့လိုမဟုတ်ဘူး performance ကအရေးကြီးတယ် game တွေလည်း intensive ဖြစ်ဆော့မယ် keyboard လေးနဲ့ stylus လေးနဲ့ drawing tablet ပုံစံမျိုးလေး laptop အစားထိုးနီးပါးပုံစံမျိုးလောက်လေးသုံးချင်တယ်ဆိုရင်2သိန်းလောက်စိုက်ပြီးတော့ Mi Pad 5ကိုဝယ်လိုက်တာတော့ပိုတန်လိမ့်မယ်ဆိုတော့ခင်ဗျားတို့ရောဒီ Redmi Pad 5နဲ့ Mi Pad 5နဲ့ဘယ်ဟာကိုပို့ပြီးတော့သဘောကျလဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့